사람들이요? 왜 말해? 또 사람들 왜 말해? 나 어마해. 나 어마잖아. 남자의 사비. 미세야봐. ยายบ้าเอ้ยนี่จะแทงจริงอ่ะมั้ยพี่จ๋าตายอยู่เนี่ยเฮ้ยเอ้ามาแล้วว่ามาเนาะซาไปเชิญแล้วว่ามาแล้วว่ามาเปียแค่เสื้อลูกยังไม่เสื้อจ๋าบาเนี่ยเนาะมั่นนี่มาเสื้อดาไปนะปู่ระบุที่ว่าบาเนาะไลค์ระบุหือชาไปได้มาเสื้อจ๋าบาเนี่ยต้อมมาเลยลูกเนาะ มาเสียจ้าบาเนี่ยต้อมมาเลยลูกเนาะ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 มาเสียจ้าบาเนี่
好客话呢咯，古。到依个啊，好客话。啊我。好的，古一毛一，六姑娘，三里八娃，六妹呢嘛，板不，萝卜地话呢，哎哎来个喏。萝卜地，哎。不要表扬呗，给我撒比罗，别在那下路，怎么样？谁的？哎，多少？给我撒比罗，白马比表扬呢？那个那吃的吧嘞，叫那个米了吧？好的呀，叫那撒比呀，好的呀。米了，知道吧？米。好的，放开我。叫吧，叫那下面叫吧，叫呢？到时候下面吧，来对吧？啊，买贵了光，因为人家贵大比，下面偷偷打贵大比。你要不要撇开不来呢？走吧，那个几年了嘛 ？OK， 稳妥，明个了吧？喏 ，OK 吧？喂，我看喂，姑娘，刚说不啊？包括家里表哟，阿拉没看见路，那路翻的呀，弯车来的，阿妈弯弯车给要干嘛？热不提我来呗？别呀，等一下过来。开车干嘛呀？走一万个喏。走一万个。OK， 稳妥，明个了吧？喏。OK 吧，过来，你找我先。找我，你找来帮我们了。对呀，那后面东的都会要你的。来来的，来他妈的，后面东的都会要。OK 吧，过来，身边来个啦，到这了。这身边来，身边有人啊，过来嘛，很叫嗨嘛，老古。哎呦，那边那个工厂来了。对呀，老舅。喂，这边啥人？来对吧？喏。来对吧？来对吧？加油吧！我叫你要时间，我不行。加油吧！哎，哥在那边那边可以，那边可以。哥吧，五年没有。可以，可以，可以。你们一家啥的？快走点了。干嘛？你这。哥吧，铁轮。这边的来接走的嘛？喏。对，阿伯在那送烟去了。这边的阿伯叫我喏。对，叫来三杯出来。叫来三杯吧，这边一两吧呗。加油吧！他妈的，急了，真的。OK 吧。老板，你来来来来。来呀！加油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 ！哎！好兄弟！哎，没别的了，对吧？谁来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 ？啊，都是因为烟掉了，完了，来个。对吧？对吧？要要要起来！阿龙，明天去到你那里去吧，对不？对对对，他们出来了。哦，一百八，一百八了。
ပိုက်ရှိပါကူးတယ်လေနော်ဟုတ်ပါပြီဒါဟုတ်တယ်လောက်ဟုတ်ကဲ့ပါကိုဖုန်းခန့်ဝင်စားပဲတည်ရတာဟုတ်ကဲ့ပါဟုတ်ကဲ့ပါဆွေးတူပါပြီပါဗျဟုတ်ကဲ့ကိုကြီးမောင်ကြီးကျေးဇူးတင်ပါတယ်နော်ရှယ်ပေးတဲ့အတွက်ကျွန်တော်ကျွန်တော်ဘယ်ဘက်ကမှမလာပါဘူးနော်ကျွန်တော်လူတွေကကျွန်တော်အားပေးရပါကျေးဇူးပါ3ပါဗျာနော်အဲရောက်တော့ဆိုအပြေးဝေးပါဗျာဒါပဲပေါ့ကောင်းနေဗျာတော့ပါဘူးကောင်းနေဗျာကောင်းနေဗျာမျိုးလေးတောင်းတယ်ရောနော်မျိုးလေးလှမ်းနေတာကောင်းနေပါ့မို့ဟုတ်လားကောင်းနေတမ်းပေါ်လုံးလိုက်ကြိုက်ပြလာစီးတာအားစီးတာဆဘီချေပါဟုတ်ကဲ့ပါကိုဇော်သိန်းဝင်းကျေးဇူးတင်ပါလဲကိုဇော်သိန်းဝင်းမှမဟုတ်ပါဘူးလို့ကျေးဇူးတယောက်စီတိုင်းရောကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဝေးပြေးပဲကြတာတရားမရောက်ဘူးအဲ့ဒီဒီပြေရတာကဘာပါလဲ။ဆက်လာ။ဘာလဲ။ဒီလိုပေါ်တော့ကြောက်ပါဘူးပြင်ရတဲ့။ဟုတ်ကဲ့ပါ။ဥစ္စာကိုထိုက်ရဆိုင်ရနော်။အမေကလည်းပြောပြပါ။ဟုတ်ကဲ့ပါကိုကြီးပြောလိုက်ပါမယ်နော်။ဆက်တင်ပါပြီ။ကျောင်းတိုက်စားပြီးထိုးရလာ။ဆက်နေပါဘူး။ရတယ်ကြီး။ပါလာပြီလေ။အသေးပါနော်။ကောင်းလို့ပါဗျာကောင်းပါဗျာဟုတ်ပါကောင်းတယ်ကြော်လို့ကောင်းပါဗျာအမတ်ဖိုးလက်ပါနော်အမတ်ကြီးမဟုတ်ပါဘူးညမဆောင်းလာမယ်နော်ညမလို့လေးမှတ်တုံညပါနော်အဲဖိုးလက်တယ်ဗျာနော်ဟုတ်တယ်တော်ကြီးနည်းလောနေတယ်လို့ပါနော်ရိတ်ပြန်မရောက်သေးဘူးတော့ကိုေးမောင်လက်ဖိုးပါကျောင်းတာဟုတ်တယ်ဟုတ်တယ်ဘာကြီးမဆက်တာမို့ဘာကြီးပြေးဘူးဖိနေမပြေသေးလို့ပွဲမတည်သေးဟုတ်ကဲ့ပါကိုဇော်သိန်းဝင်းဟဲ့ဟုတ်တယ်လေကိုကျော်ဝင်းကောင်းပါဗျာမျိုးလေးကောင်းတယ်လားမအားယူရှိအဆုံးသက်ပါလိမ့်မယ်နော်ကောင်းပါတယ်ဖိုးလက်ပါကျောင်းလိုက်ရစပါနော်ကောင်းတော့ဘူးကောင်းရင်မတော့ပါနော်ဟုတ်ကဲ့ပါလင်းနဲ့လူမိုက်ဘယ်မှာခတ်နေတာလဲကိုသက်စော်ဘယ်မှာခတ်ပါလဲ39ပါနော်ရန်ကုန်မြောက်တော့39ပါအဲ့ဒီလိုဘယ်လိုလုပ်ပါလိမ့်မယ်။ဘယ်လိုလဲ။ဘယ်လိုလဲ။ကြောက်။ဘယ်လိုလဲ။ကြောက်။ချိုးတော့ပါလား။ချိုးရတော့ပါလား။တော့ပါလား။ရောက်ပြီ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 ။လူရင်ပြောတော့20လုံးနဲ့ချီပြီဟုတ်ကဲ့ပါဦးကောင်းထက်ရေးဝေးကြတယ်ကြတော့အော်ရဲတော့နေပါနေပါဆက်နေတော့အဲဆဲလေးဆဲလေးလည်းအားပေးကြအောင်ဗျာဟုတ်စေဆော့ပစ်ထိုးလို့ဗျာရာယူပါဟေးကျွန်တော်လေးကျွန်တော်မလုံးနဲ့နော်အေးစေပါဟုတ်ကောကောင်းပါလေဗျာအဲလူကြားတဲ့တင်လိုက်တယ်ကောင်းပါလေဗျာမျိုးလေးကောင်းလို့ပါဗျာနော်မျိုးလေးကောင်းနေတာလုံးဝမရှိသေးပါဘူးဟုတ်ကဲ့ပါကိုဘာကြီးရတော့ချော့ပါလေလို့ပဲဝှေ့ချော့လေမျိုးလေးကကြောင်းနေအောင်နေအောင်လုံးကောင်းနေဗျာနော်ကိုကြီးအခုချိန်မှာသူတို့ဖီးယားရှိနေတဲ့ချိန်မှာအဆော့နေတဲ့ချိန်တော့ဖီးယားတမျိုးတိုးသွားလိမ့်မယ်နော်သူတို့ပြောတယ်ခတ်ပါစေအဲ့ဒီကကျောင်းလေးကတော့သူတို့ရှာတိုးလိုက်ပါတော့နော်အဲ့မဆိုင်ရဘူးလောက်ဖို့လောက်ခဲ့တော့တော့ဟုတ်ပါတယ်ဟုတ်ပါတယ်ကိုကြီးတော့ဟေးဟုတ်ပါရဲ့ပြည်တော့ဟာဟောဆိုနေတော့နေတယ်သားလေးဟုတ်ကဲ့ဟုတ်ပါရောပါပြည်တော့ကျေးဇူးပါဗျအေးစေးကြီးကြီးကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါကိုကြီးဝမ်းကြီးပြည့်အေးကြီးဖြစ်လက်လက်ဆောင်ပေးပါနော်ဖုံးကြီးကထည့်ပေးပါနော်โอ้ยตัวไหนตัวเล็กอ่ะป่าวอ่ะโอ้ยครูตลกกันตักครูก้าวมาเลยครับโอเคบุจอลิ้นเย่กัดพูอ่ะเนาะเก่งกันเก่งกันโอ้ยล้อเนี่ยด้วยอ่ะเออเอาไปเลยสวยเนาะแกลาไปแล้วพูอ่ะเปียโอเคครับคุณนี่ดูကွာအရမ်းကတကန်းနဲ့ကတော့ဒီလိုကစားလို့ရအောင်တိုက်ကူလို့ကစမရရှိရလို့ထိုင်လိုက်တာလေဆယ်တန်းလောက်ကျော်တော့လူတန်းပါလေနော်ဟာဒီတော့ပြန်လာတော့ထိုင်ပြလိုက်ပါအဲ့ဒီတော့ပြန်လာပါနော်
好吧，那这回啊，这回的话，估计就是比如，好点呀，那边努力考察点，咱们家人高嘛，对吧？啊，对呀，高嘛，对吧？高嘛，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 高嘛
哦，我说你了，我说那边的浪费你了，谢谢。OK 吧，都在那些塑料袋。好了吧，好了吧。嗯 ，OK 吧，都在那边。不要玩了，不要玩了，不要玩了。那不玩，都在那下面玩了。这个呢，奶奶来带去玩了。我就稍微调皮一点了。太多了，一边。不会了吧，反正慢。慢慢走。OK， 玩具你们来玩了。OK， 空战空一。老弟，没笑呢，没笑呢。OK， 都明白对。来过吧。俺们都准备买了十比八的呀。哎，我不要搞那玩意了。你也不是这边，你嘛是哪里？我那手机弄的这边了。弄的呀，我干。喂，我弄的。就我上那边的不一样，偏南些。我上那边的，我上那边的。加油啊！这都是三十多个了。报告！他们是报告的吧？啊！报告的了。对呀。看破了。啊！报告的吧？报告的。破完了。来，我进你的，好个吧？我进你了。我叫你搞老虎的，没低保呢。啊！他他妈的，他妈骗我吧？好个，他妈要歪呢。高面没呀？没嘞，谁说的？比比比比，打嘞打嘞打嘞！哦，下巴嘞，下巴嘞，下巴嘞，你把你手嘞喏，再过去叫嘞呀！下巴平常嘛就那慢，别来巴嘞喏。家里几个人？好久没回来，几个人喏？我这个新移民，这个肌肉刚来过来的喏。4万吧。4万吧，别喏。哎，他妈这边的几个呀？这样的呀？他妈，他妈牛逼，全都要包的了。他妈 ，5万嘛喏 ？5万嘛 ？5万嘛 ？5万嘛？俺们最少的，好吧，哥。安静了，要不安静了。阿弟罗太米吧，阿弟罗边上有太米吧。过来过来，太米过来，过来太米。我喂，你啥反应嘞？买一点，好吧，那个就可以啊。那把真有没得？摘的吧，就可以。对呀，真的啊嘞。太旺吗？那太旺。牛逼！好的，捧场喂。喂，来了，来了。哎呀，一岁一岁，奶奶说奶奶说，那娃子上面出来了。哎呀！啊，低保价的喏，新的看嘛吧喏，不叫我前面那看嘛吧。啊，买都快的喏。快走！快走！现在的，快快走啊！三百钱快走！哎，不接呀！哎，对面阿伯，你这怎么样？好个吧，哥，这有点忙了，喏。主要是面的吧，哥。哎，叫来三百。加了，加了。
โอเคมาดูกันเลยนะมาเสร็จดูอ่ะเนาะเดี๋ยวมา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 เดี๋
ော်ကျော်လူသားရလေးပဲဟုတ်ကွာကျော်လူရေဗျာမျိုးလေးအဲ့ဒါရတယ်အဲ့ဒါကြီးကပေါင်းတော့ကြီးပါဗျာတကယ်ပါတကယ်ပါမိန်းကလေးရေတော့မင်းကြီးပေါ်လာကြည့်ရအောင်ပါကျေပါကျော်ပေးရည်နာမည်ပေါ်ပေးပါနော်ပြင်းနေရတယ်အားပေးနေနောက်လာတဲ့ကျွန်တော်ပြင်းလွင်လာစရာရှိပါသေးတယ်နော်အမှန်ကန်ကောင်းတဲ့လူတွေကိုအမှန်ကန်အားပေးပါလို့ဒီလည်းတည်ပါလားလို့မြင်နေသေးဘူးလားလို့ကျေပါကိုကိုကိုလောင်ကစားအားကစားဆိုတော့အချုံနဲ့အနိုင်ပဲရှိပါတယ်နော်ဟုတ်ပါပါမရရတယ်ဘွာအာလုံးမကေဒီကစားရောဒီလေစတော့ငါ15000လောက်ရောပြီအတဝအရှူအတဝအရှူဒီသိန်း3000လေးတော့ပြန်ရေအဲ့လိုပဲငါကတော့ဆက်ပါတော့မိတော့စပါးကြီးလောက်ကိုကြည့်တော့ပါအစီဟုတ်တော့တော့ပြရတယ်ဆက်ပါဆက်ပါပြရတယ်ဆက်ပါတော့ပြရတယ်ဆက်ပါတော့ပြရတယ်ကျွန်တော်ကကျပြဆိုင်ပြနော်ဟုတ်ကဲ့မျိုးလေးတော့ကောင်းနေပြနော်ဆက်ပါတော့ပါဆက်ပါဆက်ပြချက်တော့ဝယ်ဆက်ပါတော့နည်းတဲ့လေတော့ဇာတိနိုင်တာလေကျုပ်ရပါရေးစေကုန်းလေကဲဟုတ်ပါရဲ့ကောင်းလို့အကြီးကြီးဗျာကြီးရဲ့ဘကင်းလေးအဲ့ဒီမှာပါပါနော်ပေါ်လေးပြတော့ဟုတ်ကဲ့ပါကိုအောင်နာမည်ပေါ်လေးရောချင်းသွားပြီဗျာဘယ်နေကနေကအဲ့ဒီကျတော့ပါရေနော်ကပ်မှုနာမည်နဲ့ပူပေါင်းလာပါဗျာပါကိုကိုရေကိုကိုရဲ့နောက်ဆုံးပြတော့ဗျာဒီမှာဒီမှာမရဘူးဒါကျွန်တော်တို့ကျောင်းနဲ့ပြိတ္တိဟုတ်နောက်ဆုံးပြပါဘယ်လိုမှမတော်ဘူးအဲ့ဒါတော့ကြည့်ပါတော့နော်ကြည့်ဦးနော်ပါချမ်းနော်ဒါတော့ဟောသွားပေးပါရတဲ့ဥပ္ပါဒ်ကိုပြောတယ်။လူမှုရဲ့စိတ်ကြောင့်လည်းကြားပါလူမှုရဲ့အဲဥပ္ပါဒ်ဟုတ်ပါရဲ့ဥပ္ပါဒ်ကိုပြမလို့ဘယ်ဥပ္ပါဒ်မလို့ဘယ်လိုလဲ။ဒါလည်းဆောင်းပြီးထိုးရမှာနော်။ဒါမှဆောင်းပြီးပါ။ဥပ္ပါဒ်ကိုလွတ်ပါဦးလေ။ဥပ္ပါဒ်လေးဖယ်ပေးရတယ်နော်။哎你拿來拿來你拿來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 你拿來好吧你拿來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 你ဝေးပါကလေးတို့ဝေးရပြာဒီဝေးပါကောင်းပါလားဝေးသွားရနော်ဟုတ်ကဲ့ပါဒီဟုတ်ကဲ့ကျော်စင်ကြီးရောကောင်းနေကြစားရမျိုးလေးပါပြီလာပြီပုံလို့ဗျာစားပဲလိုင်းလို့တော့မျိုးလေးကဘယ်ညာခင်းထားပါလဲဗျာဘယ်ခင်းပြီးညာလဲထောင်းလိုက်တာဟုတ်ဟုတ်ပါလေအောက်ကနေဓာတ်ကိုလှုပ်အောင်တလှုပ်လှုပ်ပြန်လှုပ်နေတာမန်လေးပါနော်မန်လေးပါဝေးကြပြီနော်ဝေးပါပါဗျာဗျာတော့ဆက်ပြီးတော့တိတ်ရှိသေးတယ်တော့ဆက်ပြီးပါကိုဇော်သိန်းဝင်ဟုတ်ပါလေဆက်လိုက်ရေဒီကအမှန်ပါနော်သူတို့လောင်းထည့်ပေးပါရနော်ကျေးဇူးပါတော့ပေါ့ပါဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ကျေတော့ဘိုးလေးကဘယ်တိုင်းတော့ပေါ့သွားတာကအခုချိန်မှဆိုအမှ38ဖြစ်သွားပါပြီဗျာနော်။အမှ38ပါနော်။3မှ5မှ10မှပါဗျာ။ဒီဒီတွေတော့ဝယ်ဝယ်ကြားပါပါကြားပါပဲဖြစ်ပါလိမ့်မယ်ဟုတ်ကဲ့ဒီလိုရပါပါဗျာအဲ့လိုဖြစ်နေပြီအရှိလေးပါပဲစောက်လိုက်တော့ရပြီဗျာဒါကိုပြပါမယ်ဗျာရရအေးစီဒါကိုအရှိလေးပါလိုက်ပြန်ခုံးလိုက်ဟုတ်ကဲ့ရပါပြီခွတိပါပဲဘယ်တော့မှငါနေရာကိုဘလိုက်ပြေဗျာဟိုးဟိုးအဲ့ရေတောင်ထိုင်ရတယ်ကျူမန်လေးရေဟုတ်ပါလေအောက်ကဖုံးဖုံးဓာတ်ကိုလော့အောင်လုပ်နေတာမန်လေးပါနော်ကောင်းနေဗျာတော်ရင်စားပေးပါဦးကောင်းရင်မောင်းလို့ခေါ်လေကောင်းနိုင်ကောင်းနိုင်ဟုတ်ပါလားမျိုးလေးကြောင်းတယ်လေလုံးဝအမားယွင်းမရှိစော့နေတာတွေ့ရတယ်ဗျာဟုတ်ပါဗျာမာရဲကိုမင်းကတော့ဒီမှာအနားမနေပြဒီရေပွက်နေပါတယ်83ပါအဲကောင်းတယ်စားပြီးဖိုးပဲဗျာနော်ဟုတ်တယ်ကိုသောသိန်းဝင်းရေဟုတ်မတိရဘူးပေါ့တော်စေရတော့တော်စေတချို့
မျိုးလေးဆယ်တမိပဲနော်3 8ပါနော်ညမဲ့နေနေတော့ငါမဲ့ပွားမှုရှိရောင်ထားပါတယ်လို့ဖုံးတော့ကိုတော့မန်လေးရလာလာထိနေတာပါနော်မာကြီးရဲ့ဖုံးတော့ကိုတော့မဟဲ့ကောင်းတယ်ဗျာညီလေးမိတယ်မိတယ်လူကြားတော့တယ်မှာလိုက်ထောင်တယ်ကောင်းပါတယ်ဗျာကောင်းပါတယ်ကောင်းပါတယ်ဗျာမန်လေးရေလို့ပြောတယ်တဏီမလို့ဟိုတခါလေးရောက်ဆယ်သွားပြီတော့မျိုးကြီးကကောင်းတယ်ရောက်တယ်ကေပတ်ကြောင့်ရင်းကလားပြည့်စုံရှိပြီဆက်ရှယ်လေးတော့ပြလိုက်ပါအောင်ဗျာ AKG ပါ AKG ပါတဲ့ဟေးချိန်ပါပိုင်ကြည့်ရတော့ဘာပဲချင်းဘာမှမပါ3 8ပါနော်ဒီမှာရာချင်းကိုပါလိုက်ဆုံးမလာရတာနော်ဒီကဘာလဲမလို့လာတယ်ဟုတ်ကဲ့ဟုတ်တယ်အောင်ကိုရေး fast ball တွေမထွက်တာစိုးနေနော်ဒီကစပစ်ကြောင့် fast ball ကမထွက်နိုင်ဘူးခင်ဗျာကောင်းတယ်ဗျာဘယ်တိုင်းထူတာအဲ့မျိုးလေးဆက်ရညင်းနေဗျာ83ပါနော်ဆက်ရတော့ကောင်းတယ်ကျောင်းတက်ရလေတော့မာကြီးရှိခေါ်လာပါဗျာဆွဲကျွေးလေးကန်တော့ကန်တော့ကြတော့ဒီမှာလာပြထားဟိုသွားနေရတော့တယ်အဲ့ဒီတားကျွေးတဲ့နေတွေ့ထွက်တာပါတော့လိုက်ဒါမသိဘူးဟာမခါနဲ့ကိုမလေးတဲ့လေရဆီဘုန်းကခါခဲ့တယ်ဘာလဲဆီဘုန်းကမခါနဲ့အာလာဘီဖြစ်ဖို့ကံမလာချင်တာ။အာလာဘော။အေးနာ။တော့မနိုင်လေ။အိုင်းသာတော့ဘာပဲလုပ်နေမလို့။ရောက်ပါလေ။ရောက်ပါလေ။များတော့များ။အဲ့လိုညာလိုက်ပါ။ချစ်အောင်ကြိုးစီးတွေ့ရမှာလေ။ဘာအာနဲ့ကြောက်။ဟုတ်ကဲ့။ဟုတ်ကဲ့။ပြေးပါနော်။ဟေး။ဟုတ်ပါတယ်။ရောက်တယ်။ဘုံတော့မနေထားပါနော်။စားပြီတော့ဂုံစားပြီ။ဒီပါပြီဟုတ်တယ်မြားရပြီလေအားကောင်းအေးကြီးပါဗျာဟောင်းပါပါဗျာဟောင်းသွားခဲ့ပါနော်ဟောင်းသွားလေဗျာအေးကညာတော့ဟောင်းပါရေဟောင်းပါလေဟောင်းပါလေဟောင်းသွားလေဗျာကျောင်းလိုက်နော်ဒါကိုပြောအဖက်ကိုတော်ရင်တော့ပြရရကြနော်စပစ်ချင်းပါ3 8ပါပဲဖိုက်လောက်သွားတာဒီကောင်နေမတွေ့ဘူးနော်အဲ့ဒီကြောင့်အေးအေးမင်္ဂလာဆုံးချောင်းကောင်းတိုက်ပေါင်းပါပါလေအဲ့ဒီကြောင့်ရောက်ပါပြီဒီမှာတော့ပါပါဘာသာပြန်ဖြစ်ပါလို့အေး3 8ကတော့3 8ပါပြပွဲရတော့ဗျအေးဆရာကြီးပါတော်ရင်စားပြပါနော်ပါပါ3 8ပါဟုတ်ကောင်းပါပြီ။ဒီမှာလာပါ။ဒီကဆက်လုံးပါပဲ။ဟုတ်ပါပြီ။ပန်းတော့ပေါက်နေပြီ။ဒီတော့ငါဖုံးရရင်ဒါဝိုင်းလည်းကိုကြောက်ကြည့်ကြပါဦး။ဟုတ်ပါပြီ။ချောမလို့မဲ့လေဗျ။ဒီကောင်းပါရဲ့။မဲ့လေ။ဒီမှာပြလာပြီးတော့နည်းနည်းသိခဲ့ပါအောင်လေးပြောလို့။အော်အမားယူ။ဒီတော့နားကြီးရဲ့။ဟုတ်ကဲ့ကိုကြွလိုက်ပါမယ်နော်။ဒီတိုင်းနေတော့ဖြစ်ရတယ်။အိတ်ကြီးပါ။အိတ်ကြီးပါ။ဝက်ကလေး။ကဲကောင်းပါပြီ။ဆက်ပြီးပြန်ထူကြတော့။ဟုတ်ပါအင်ဆိုင်ဟုတ်တယ်တော်တော်ကြီးပါဘောင်းပါနဲ့ဗျာဖတ်ဘောလေးနဲ့မထွက်ဘူးညာကြောက်ဖြစ်နေတော့စားပြီးဆက်တယ်ဖြစ်နေကြရတယ်အဲ့ဒီတော့မှန်ကြောက်ပဲထင်တယ်ဗျာဒါပေမဲ့ဒီကနေ့ကျတော့ကျောင်းလိုက်စားပြီးတော့ပို့ပေါက်သွားပြီနော်ညာကြီးကတော့ကစားသမားတွေသူတို့တည်မှဖြစ်မှာပါနော်တော်တော့သူတို့သွားပြီးစူးမှုလို့မရပါဘူးနော်တင်ပါလေဗျာနော်ဝဲပါလေကျောင်းလိုက်စားပြီးတော့တောက်ယူပဲဟွာဒီကောင်လေကိုယ်လည်းရေမလောင်းရဘူးလေ။ဘာလို့ iPhone လိုရင်တော့မရေသေးလို့ရ။မင်းဘောက Android ပေါ့။ဘယ်လို iPhone ကမတန်းဘူး။ iPhone ကတော့တော်တော်ဆော်ဖ်တူရ။အဲ့လိုသွားစိုးမလို့မရဘူးဖြစ်နေကြဗျ။မိဒီယံမျိုးလေး။ရာမရမဆိုင်သွားဗျ။အိုးဟေးပါ။ဒီတော့ရေဦး49ပါ။49ပါ။49ပါ။အားမနဲ့အားမနဲ့နေပါ။ရဲတော့ဘာလို့ပြောမှန်းမသိဘူးနော်ကြောက်ကမန်းလေးလေးနဲ့ဘာလို့ထထပြောလဲလားနေမဲ့ကူမဲ့ပါဗျာငါမဲ့ကွာဝေးပါရဲတော့ဘေးကိုထုတ်ပေးပါတဲ့ဟုတ်ကဲ့ပါကိုပြောလိုက်ပါနော်ဘေးကိုထုတ်ခိုင်းလိုက်ပါနော်ဟုတ်ကဲ့နားကြီးရဲ49ပါအေးဟေးဟေးတားလိုက်ရဲ WM ရဲခြာပြီးလိုက်ပြီးတောင်းစင်ပါပါပါဗျာဒီမှာဒီတော့တော့ဖတ်ကြပါတန်တန်လေးရောက်ပြီဗျာနော်ရောက်ဆွေးပြီးတော့ပြောရတော့လှပြီလားပြောရမယ်နော်လို့လာလို့လာလိုက်ဟိုင်းနိုင်ပါရာဖက်တဲ့ကံလိုက်ပါနော်မျိုးလေးပိုက်ပေါ်ပြောင်းရအောင်လေးတော့စင်းချက်ပြတ်ကတမတ်တက်သွားပြီနော်ဟိုင်းနိုင်ပါဖိုင်းနိုင်ဖြစ်သွားပါပြီချိန်နိုင်တာလို့ပြောရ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 ချိန်
ก็ล่ะแม่ถูกแล้วเนี่ยเดี๋ยวว่าอ้าวตะปาแม่ก็แค่ๆซ้อยอยู่เนาะซ้อยไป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 ซ
ကူညီပြီနော်ဒါပဲလေဆောပြည့်စကားပြောတဲ့အတွက်ကြောင့်ပါနော်အမှောက်ကနေရာကိုဘယ်မှထားလို့မရရဆောပါခေရောညီပြတာဆရာဆောတယ်မို့အဲ့မကနာပေါ်ရပါလေဟုတ်ကဲ့ပါတော်ရမယ်ပြကိုရတော့ဘာနေမှာဆွဲထားတာမျိုးလေးချောင်းလိုက်လာရရှိကြတဲ့ပေါ်ပါဟုတ်ကဲ့ပါမတူနိုင်ဟုတ်ကဲ့ပါသူတို့လည်းကျူးသားဆက်နေတာပါနော်ဟုတ်ကဲ့ကိုစီတို့ရေကိုပြန်လာပါယူရနော်အဲတော်စင်စားပြီးကျူးပါမယ်ဘယ်ပဲနော်အိုးမိလို့ကြည့်နေတော့nice ပါပဲပါဝက်ကလေးဒီမှာငါမတော်နေတာဒီနေ့ဆိုအမေဒီ nice ပါဟုတ်ကဲ့ပါတော့ပြောရတကယ်စိတ်ရပြန်မဲ့ပေါ်တယ်ကျောင်းလိုက်လို့စားပြပါနော်အေးတော့မှလည်းမမြင်ဟန်နေဝေးပါကြပါနော်ကျောင်းရောအေးရတာပြောပါမယ်ရဲရဲကမဆာပဲချင်မဆက်နိုင်ပါနော်ကိုယ်ကမှန်ရပြီနိုင်ပါဗျာကိုယ်ကနိုင်ဘူးမကွာပါကြီးလေအဲတိုက်ကိုတို့ဆက်ထားလိုက်တော့ပါတဲ့ကွာကိုကြီးကိုဆက်ထားလိုက်ဗျာဆာပဲချင်ပါဆာပဲချင်ကမှစီးကြောပါတယ်ခဲ့ပါသူခမောက်သေးနားနာပါလေကောင်းပါလားကျေးဇူးပါခဲ့ပါတိကျတာကတော့စီးကြောဆာပဲတော့စီးကြောလို့နော်အားလုံးကိုချိတ်ပြီးလို့ရှိဘူးနေရှော့ရအောင်ပါအားလေးနဲ့ကျေးဇူးတင်ပါတယ်ဟုတ်ပြီရဲ့ရဲ့ရဲ့ဟုတ်ပြီ20ရက်ပဲဟုတ်ပြီဟုတ်ပြီ20ရက်ဆိုဒီမှာမဲဝိုင်းလိုက်ပါရအားလေးနဲ့ဘုရားဝေးရေနော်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 ဟုတ်ကဲ့နော်ဆက်လာတော့19ပါတော်စင်တို့စပြပါနော်ပွဲရတာ19ကကြီးလာတယ်နော်ပွဲအများကြီးတော့ရေမကောင်းလာတယ်ဗျာဒီပွဲကြီးကလားဟုတ်ကဲ့ငောင်းပြောလို့ပါပဲဟုတ်တယ်ဘူကျော်လေးဝမ်းလည်းမထွက်တာစိုးရယ်ဟုတ်တယ်ပဲအော်လောကြီးကောင်းပါလားဗျာကချီရတော့တော့ကျင်းနေတယ်နော်ကိုထောင်ကိုတက်ပါလားဝင်နေတမတ်တင်နေအသေးနိုင်စစ်ပါတော့အမတ်အသမဲဟုတ်ကဲ့ဒီရောက်မလို့ပါပဲရာလီပါအဲ့လိုလေကဒူးမာရတော့စီကောင်းပါလားကောင်းပါလားတော်တယ်ကောင်းနေနေဦးတော်တယ်ကောင်းပါလားရှင်းကြပါဘာကြီးတော်တဲ့ကပလူလည်းအားပေးပါလူလေးကြောင်းလိုက်တော့အားပေးလို့ရပါနော်ဟုတ်ကဲ့ပါသူမျိုးမင်းတို့ရတော့မှလာပဲအလိုပဲအမားပဲဆောင်းရတော့မှာပါနော်ကောင်းတော့ဟုတ်တယ်ဗျာအားပေးတယ်မျိုးလေးမပြီးချူတောင်းပါလေအလိုလည်းတော့ဆယ်ဝန်းလို့ရတော့ကြောင်းတိုင်9 9 9 9ပါ9ပါဗျာမျိုးလေးလက်ကလည်းဟုတ်တယ်မားရုံရှိပြီနော်ตาเนี่ยอมตะเลยนี่ก็เยอะมาไลฟ์เลยนะไลฟ์เสร็จแล้วคุยเลยเออไปตัวเลยเนาะชาเบชิน19มา19ไลฟ์เนาะป่วยปู่ใหญ่ล่ะพี่เนาะใหญ่ๆก็เนาะเนี่ยๆๆๆเจ้าได้ยังเจ้าได้ยินนี่โหบล่ะหลุดล่ะหมอโหไปโหไปช้าอยู่เยอะมันเลื่อนๆอ่ะแพ้ไม่รู้ไอ้เป้หมอโหมาโหบ่มีโดนเลยแกอย่ามามั้ยปริตตก็เลยยามๆไปเนาะเปียๆๆเลยหลุดเลยตอมๆๆไปเว้ยตัวนี้สอท้าโหก็ตัวนี้ก็ส่งนี่ไปเนาะပြိတ္တကယမ်းများတဲ့အကြောင်းစိနှဖန်မဲ့ချတိုင်းစစ်လိုက်ရုပ်ကြည့်တော့ကြက်လို့မကကြည်တာလေရင်ကုန်မှုတွေကကောင်းလာတယ်ဟုတ်ကဲ့ပါဘူကျော်လေးရေကျောင်းပေါ်ရညတော်ဦးဟုတ်ပါဘူးအဲ့တော့ဆက်ပြီးထိုးရမယ်နော်ရှိတဲ့ပြိတ္တတွေကလည်းတော်များတယ်ဗျာနော်ဆက်ပြီးထိုးရမယ်
ထုတ်တာပါတော့စားတဲ့ထုတ်တာပါဟုတ်ကဲ့ပါကိုကြီးလုံနေပါတယ်နော်အများကြီးပဲဗျာကိုကြီးရှာနေပါဘူးဟောလဲဥပ္ပံမောင်းပြီးတော့အားပေးနေပြီနော်ဘယ်ပြိတက်ပြန်နော်ဟမ်လာတယ်နော်နိုင်ပါတော်စင်းလို့စားပြီးတော့စင်နိုင်ပါဘူးကိုကြီးပါလူတော်များကြီးဝေးသွားခဲ့ပါဝေးတယ်ဗျာဝေးပါတယ်ဆိုင်ကဝေးပါတယ်နော်အငင်းငယ်မုံကြီးရောအငင်းငယ်မုံကာမေးခွေးကြီးရှာမလို့လားလူကြီးရောက်နေတယ်ကာမေးဟုတ်ပါတယ်ဟုတ်ထားပါတယ်အမတ်တီကိုပါလုပ်တယ်ဘယ်လိုတော့တိုင်းနေပါတော့ဒါတွေကဟိုင်းသားတွေမျိုးနဲ့ပွဲပါနော်ဟုတ်တယ်ဟုတ်တယ်ရောပြောလို့ပါလေအာဘိစကားပြောဒီမှာလိုက်လာတယ်ဆက်တော့ပါဦးစင်ဟုတ်ပြီကျောင်းလေးကျောင်းလေးဟောင်းပါလေကျောင်းလက်နေရနော်နေရနော်ပေါ်တင်ကောင်းပါလေနော်ကိုဝင်းမောင်ရေအားလာတော့သူ့ပြေးတော့သွားပြီးတော့သူ့ကိုဆက်သွယ်လာတာနော်သူ့ပြေးမှာသူ့ဖုန်းနံပါတ်လည်းတင်ထားပါတယ်ဟုတ်ပါတယ်ကိုဆောင်ဆက်နေရေ90ပါနော်ကွာပဲရှိပါတော့နော်90ပါနော်90ပါ90ပါဗျာကျောင်းလိုက်ကျောင်းလိုက်လို့စားပေးပါ90ပါနော်ဟေးဘယ်နာလုံးနေပါတော့အော်ဘယ်ဖိုက်ပူသွားပြီနော်ဝါဝါခါလို့မရပါဘူးဆက်ပါနော်ဟုတ်တယ်နဲ့ဆက်ပါတယ်ရေတိုးနော်ဝါဝါတောက်ပါပဲရပါတယ်ဆက်ပါတယ်ရေတိုးနေအောင်နိုင်ပါရဲ့ရေတော့ပြောလို့ဟုတ်တယ်ဘူကျော်လေးနှစ်ဖက်ဆားပြီးရင်းနေရတယ်နှစ်ဖက်ပြရအောင်ဘူကျော်လေးတိုင်းတိုင်းဆက်ပါတယ်အဲ့ဒါမဖယ်ဘူးဟောလိုက်ပြရအောင်ဘူကျော်လေးတိုင်းတိုင်းဆက်ပါတယ်အင်ရှင်ပြည့်ပြီးတော့ညစ်ပါတယ်ဆက်ရလဲလားဘူးလို့ဟုတ်ကဲ့သူမျိုးမင်းသူရေဘယ်ရွာမှာမူးရွာနေလဲမသိဘူးကွာတို့အခုတခါတည်းတန်းတော့တို့ဆောင်းကျင်တယ်ငါဟောမလို့ဆောင်းကျင်တယ်ညမအာရက်ဆက်ပဲဘာလို့ရေးနေလဲအပြစ်ပေါ့ရှင်းနိုင်ပါချင်းကိုရိုးလေးရတယ်ဘယ်ဘက်ကရေးနေနေပဲဟုတ်ကဲ့ပုံဆက်လာခဲ့နော်ညနေရိုးရေဟုတ်ကဲ့မန်းလေးရပါနော်တော်ပြီတော်ပြီစာပေထုတ်ပြီတေဘူးကဘယ်လိုက်ဟောဘယ်ခင်းတာပေါင်းတယ်နော်မျိုးလေးရတယ်နိုင်စပါဘာနိုင်စပါဘာလို့လဲ။ဒါကောပွဲလေးတော့ပြီးအောင်ရပြဆိုကြ။ရလာမယ်အာမနာနဲ့ရအောင်။နောက်တယ်နောက်တယ်မင်းတို့။နိုင်ဆိုပေးမယ်။နောက်တယ်နောက်တော့ဘုရားချစ်တော်ကြားရတယ်။တတိယတော့တန်ပါဆက်မဲ့ကြပါတော့လေဗျာ။ရောရ။နင်းလူတွေလည်းအာနာဝင်ကြီးလို့ပါ။ပြီးပြီ။ဘယ်လိုမလို့လဲ။ဘုရားသေးတယ်ကွာ။အာနာမပြောနဲ့။ဘုရားကမပြောရဘူး။အာနာကရာယူပါ။ရာယူပါဆောက်ပါလား။ကဲအားရတူကြတော့အေး။ဖုန်းပြေမဆင်ညာပါမဆင်ညာပါလားတောင်းလိုက်ပါလား။ဒီမှာဘောင်းရာတော်ကြီး။ဆက်ပြီးကောင်းတယ်နော်။တမ်းတော့တင်ပေးထားတာဗျာလား။ဆက်နိုင်ကြနော်။မဆင်နိုင်ပါပဲနော်။ချင်းဆင်နိုင်ပါ။ရာယူပါ။ရာယူပါ။ဟုတ်တယ်။ဒီနေ့တိုင်းရေအော်ဝင်ပါတော့အဲစစ်ပါဒီနေ့ကတော့တော့အဲဝဲကလေးကပ္ပလာရေးစစ်ပါတော့ပြမလွတ်ပါဘူးရေလက်ဥပြောင်းအဲလေးဆုတ်ပြပါစိတ်လေးကနေပြောနေတာရာမတ်နိုင်စစ်ပါနော်အေးအဲ့လိုပုံမှာအဲ့လိုပုံမှာထုံးနိုင်မရှိကောင်းပါလေဗျာဒီတော့လိုက်ခိခါပါဗျာနော်တင်နိုင်ပါဘူးဝေဖြိုးကြော်ရင်ဘာလို့ထိုးလဲဆိုတော့မျိုးလေးလုံးနိုင်နှလုံးကင်ထောင်ကင်ထောင်နေတဲ့အတွက်ကြောင့်မအမားများမယ်ထင်လို့ထင်တာပဲကျွန်တော်ထင်ပြောတာကျွန်တော်အမြင်ပေါ့အကြောင်းလိုက်ရှိထိုးလို့အကြောင်းလက်တစ်လုံးထိပ်ပြီးမှဆိုမျိုးလေးအေးစစ်ထောင်ပါပါနော်ဟုတ်တယ်ကိုကြော်စင်ပြုတယ်အခတိဟုတ်ကဲ့ပါကိုရေးမောင်ရေးရောက်နေပါပြီလို့နော်ချက်တလေးလောက်ပဲ။တပည့်ပေးကြွမယ်ဆရာ။ရင်မရှိတော့ဘူးပါ။မိတယ်။နိုးသွားခဲ့ပါလေ။ကြောင်းလိုက်အဲ့လိုနှလုံးထောင်တာမာအမားကိုအဲ့လိုအမားကိုစောင်းတဲ့ပုံစံမျိုးကျွန်တော်ထင်တာပေါ့နော်။အဲ့မျိုးလေးဘက်ကတကယ်ပေးဆက်မှာ။ကြောင်ရမယ်နေနဲ့ရေမှုရေမှုမှတ်ပဲကွာတော့ကြတော့ရေမှုတစ်ချက်လာပါဟုတ်ပါတယ်ဦးကျော်ကြီးဒါပေမဲ့တို့တဲလို့ပဲကျွန်တော်ကြည့်ရတာပဲနော်ဒီလိုပုံကြီးရေတဲ့ဦးကျော်ကြီးဟာပဲပိုက်တူးသွားကြနော်မင်းစားမိတ်တင်းနေတော့ဘာကမင်းမောဘူးကကျောင်းလိုက်လို့စားပြပါနော်ဟုတ်ကဲ့ပါပိုင်ပြောပေးပါမယ်နော်စားပြပါကွဲရတော့မြိုင်လာပြီကြနော်
အဲ့အချိန်မှာကျွန်တော်မူးလေးဖုံးမော်မူးလေးကနည်းနည်းရွာပြီးပါမယ်အေးအမတ်ကတော့အမတ်ကွာဟမှုကတော့ချင်းမြောင်းလာတဲ့အနေထားတွေ့ရတယ်ဗျအဲ့လိုကြီးချက်ရမယ်လို့မူလာတယ်မင်းဘယ်သူတင်ထားလဲမင်းဆရာတင်ထားလားမင်းဆရာချက်မပြည့်တဲ့ဥပြောင်းတင်ထားအဆီကကျွန်တော်ဘာမှမသိဘူးအရက်စီကန်းနဲ့တောက်တောက်ဖို့ပဲတင်ပေးတာကျွန်တော်တနေ့လုံးတောက်တာအခုညာပိုင်းပြောင်းတောက်တာအောင်တင်ပေးတာမိုးချုံမှာတောက်တာထိုးရတော့တော်သားကောင်းပါလေကောင်းတယ်ကောင်းတယ်နော်ဟုတ်ကဲ့ကိုမျိုးမင်းဆိုရေအဲ့တော့ဖလာခေါ်ရောဆက်စတာတော့တော့အမတ်ပြင်းမြောင်းလာပြီနော်အမတ်ကွာဟူကပြင်းမြောင်းလာပါပြီနော်ဘုံဘုံဒီမှာပြတ်ထိုင်မယ်ပြန်လည်းမထိုင်နဲ့တော့ကိုမင်းကလစ်လိုက်တော့အဖုံးထားခဲ့မယ်ဖုံးရပါဘူးနေရာဥရလေနေရာဥရအဲ့လိုဥလို့ရဟိုဘူရာကြီးမှခလေးတွေလို့ဂုံဒီအိတ်တွေနဲ့ပါလေဟိုအိတ်တွေနဲ့ခိုင်ကုန်နေရာဥလို့လာစာမသိရအော်ရေးစီကလေဟဲ့လို့မိုင်းမကျဘူးဟုတ်တယ်ကိုမျိုးဝဲသူလားတော်တော်လေးကိုမင်းနဲ့ကျွတ်တယ်လို့ကနေလေးလို့ကနေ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 လို့ကဒီမောအတန်လည်းမဲပါတယ်လိုက်လို့နေလူတွေကတယောက်တည်းပြောလို့နေရဘူးဟုတ်ပြီလားတော်တယ်တော့စားပြီပါနော်7 night ပါဟုတ်ပါတယ်ကောင်းပါရဲ့ရောက်ပါလိမ့်ကောင်းပါရဲ့ဟုတ်ပါတယ်ကိုရောတမိပြီလေနော်ကျန်လို့ရတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကိုမင်းကမန်းလေးရတယ်ယူရတာပါနော်အမတ်ကတ်လာတော့ကိုလည်းညီမတိထိုင်မတိဖြစ်နေတာဟောငွေထွက်နေတာဟုတ်ပါဗျာကျွန်တော်စလိတ်တောက်နေတာပါဟောစလိတ်တောက်လိုက်လို့ပါနော်ဟုတ်ပါပါကိုမင်းမင်းတို့ရေငွေထွက်ရင်ကျွန်တော်လည်းပြေးမှာဟုတ်ဆယ်ပေါင်းတာပါအဲ့လိုကျွန်တော်မြင်ရတယ်မြင်နေဗျာကျင်တာပေါ့နော်ကျွန်တော်လည်းကျွန်တော်လည်းခင်ဗျာကျွန်တော်ကားမျိုးကမင်းတို့အနေအောင်မတို့ကြနော်အချမ်းကိုကြီးမင်းသားပဲစားပါမယ်ဘယ်လိုလဲတို့တို့ပြရတာလေးဘေးကြီးကြောက်တယ်ပဲစားတော့ဘူးတော့ပါဘာဒီလဲခေါင်းပေါ့ဟာရေနေပွင့်အဲ့မှာရေကူးလိုက်ရေရေကူးတာလေဘာနာကိုယ်ကနိုင်ပါဘာလို့ပြောရလဲဥလိုက်ဝေဖို့ရေကိုမင်းဘာနိုင်ပါဗျာဟုတ်ပါတယ်ဗျာဝေးပါဒီလိုပါပဲတော်စင်စားပြထိုးယူရမကြုံနဲ့ကောင်းပြီဗျာကောင်းပါလားဒီမှာတွေ့ရပါတော့စားပိုင်းကတော့ဘုရားအမေအိမ်နိုင်ဖြစ်တော့ရောရမက်နေနဲ့ခါကပါပြီးပါဟုတ်ကဲ့ပါတော့အခုအဲ့ကျွန်တော်တို့ကိုငကားသမားတွေဖြစ်သွားကြမှာကိုတကယ်ချင်းကိုညီလေးတွေဖြစ်သွားကြအားပေးတာတပတ်သက်ဆန်သွားတာမျိုးငကားပြောမိတာမျိုးရှိရင်နားလည်းပေးပါနော်အမအိတ်နိုင်ဖြစ်သွားပါပြီနော်ဆက်လိုက်ရဘာလို့ဆိုတော့စားပြီးမွေးတာညာဆိုတဲ့ခလေးပြောင်းနေတယ်စိတ်လျောက်ကပါသွားတယ်နော်ဆမ်မိုရီယာစိတ်ကြီးပါသွားပါနော်ဘယ်လိုပြောမလဲဆိုတော့ရှင်မှုနည်းနည်းစွန့်လဲသွားတယ်ပြန်နော်ဟုတ်တယ်ပါ။ဒါလည်းဖေးလိုက်ပါတော့ကိုရှင်ကြီးတို့ပါတော့။ဟုတ်တယ်ဟုတ်တယ်ဝဲကလေး။နိုင်အိတ်ပြနော်။အမတ်နိုင်အိတ်ပါနော်။နိုင်အိတ်ဖြစ်သွားပြီ။ဟေးဝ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 ေးဟုတ်ပါတယ်နော်။ဒီစားပြတာပုံနေရပါ။စားပြတာပုံနေလို့ရဆုံးပါတယ်။ဟုတ်တယ်ကျွန်တော်လည်းအဲ့လိုပဲမြင်တယ်နော်တော်စင်သူကမှန်တယ်လို့ထင်လို့ဘယ်လိုစိတ်ရပါလဲဘာကြောင့်လဲတော့ကိုရတော့ရတာတော့ဆုံးနေကြတယ်အဲ့နိုင်ပါဘာဘူးလေးစိတ်ဟိုင်းဟုတ်ကဲ့ပါမင်းသားလေးဟိုင်းပါကိုရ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 ကျွန်တော်ကငါးသားရပြီနော်။နောက်ဖေးပြီးရပြီတော့။ကျောင်းလိုက်ကိုအားပေးနေတယ်တဲ့။ဟုတ်ကဲ့ပါကိုကြီးပြောလိုက်ပါနော်။ပြောမလား။ကျောင်းလိုက်ကိုလည်းအားပေးပါမျိုးလေးကိုလည်းအားပေးပါနော်။ဒီကဘလူးတော်စင်ကိုလည်းကျတဲ့လူကိုအားပေးကြပါ။ကျတဲ့လူကိုအားပေးလို့ရပါတယ်။
โอเคป่ะเนาะแชร์เลยเนี่ยกุญีเป้โหลย่าเนาะแชร์เลยไม่ปล่อยอ่ะเนาะมะเนี่ยก็เชิญไว้มาตุ้ยบาได้โอเคป่ะเบยอีโหลปริตก็อาไปเลยอ่ะเว้ยจนไลฟ์ล้วนเนี่ยไลฟ์ตินเสร็จนี่แหละหลุเดียวเลยมีอ่ะมีชื่อชื่อแก่มั้ยเปียชื่อแก่เองแล้วน้าแล้วดูป่ะเนาะเฮ้ยเฮ้ยคงไม่ตุ้ยหรอกเนาะได้ออกมาเลยกูล้อมได้เลยอาไปเนาะโอเคป่ะตามนั้นซาบิโทรมาเว้ยมาได้จําได้ป่ะเนี่ยโอเคคุณมันดูเลยมาจ่อเม้นแท้เจซุเดมาเนาะป่ะดีกว่าเดี๋ยวๆๆเอาละตุ้ยดอกอ่ะเนาะโอเคชิดูเลยเราทุกตะหยอกตัดป่ะเนาะต่อสินทุกต่อสินตัดกันมั้ยชาวไอ้ทุกจ้องได้ตัดป่ะเนาะအမတ်လက်အိပ်ပါတော့ကပ်ပါဝင်ရောဆက်ပါဝင်ရောဟုတ်ကဲ့ဖြည့်ကြပါရောလက်အိပ်ပါရောအမတ်တော့ရှောက်ရပါဘူးဘူးမတည့်ဘူးဟုတ်ကဲ့အေးရှင်ဟုတ်ကဲ့ပါခင်ဗျာရေဒီလေးရေအမတ်တန်းအိပ်ပါနော်မြန်မာလူ10မှတ်10မှတ်ပါနော်လက်အိပ်ပါဗျာလုံးဝလုံးပြီးပါလေခင်ဗျာနော်အပြည့်များနေတော့ပါရာသားရောက်တဲ့ပွဲတပွဲကိုလက်အိပ်ပါဗျာအေးပါဗျာမမရှိလက်ကိုမမရှိဘယ်လိုလုပ်မှာလဲလက်ဆက်တယ်စားပစ်တင်ရတယ်လက်အိပ်ပါလက်အိပ်ပါအမတ်လက်အိပ်ပါအမတ်အော်ကုမီကြောင်ရေးမင်္ဂလာပါခင်ဗျာဟုတ်ကဲ့ကိုတင်နိုင်ဝင်အမတ်နေနေတော့လက်အိတ်ဖြစ်သွားကြနော်လက်အိတ်ပါအဲ့ဒီစားရမှာဆယ်မက်ရှစ်မက်ပါပွဲကောင်းနေပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါရဲ့ကောင်းပါရဲ့ဒီမှာမရှိတော့ဘူးအိတ်ရပါကပ်ဘလူးကောင်းပါတယ်နော်ဟုတ်ပါတယ်ပါပေးပါရဲ့ထိုင်းနိုင်ငံမှာဟုတ်ကဲ့ပါကိုရေးကျေးဇူးတင်ပါတယ်နော်ပွဲမြန်ဆန်အားပေးပါနှစ်ဘလုံးအားပေးပါနော်ရောက်ရှိလို့လာပါပြီဗျာเอ้ยละบาเอาซอตัวจะซับไปโทรมาเลยเนาะเอ้ยละบาโนลีทิ้งหน้าเลยตีหน้าเลยก้าวหน้ากันหน้าเลยพี่ๆๆมาแล้วพี่ตัวนี้ไปไปอ่ะโอ้โหยาดิครับมาบาเลยเอ้ยครับပါသွားတာပြန်ပါပါရေပါသွားတာ W60 မိမချက်တင်လိုက်တဲ့လောပါသွားတော့ကြတော့မျိုးလေးတို့သုံးသပ်နိုင်ကြပါတော့နော်ဟုတ်ပါတယ်ပါရေပါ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 ကျွန်တော် comment ဒီကောင်မဖမ်းဘူးခုနကအမတ်တန်းအိပ်ပါပါနော်တန်းအိပ်ပါပါနေရောင်းလိုက်စားပြီးထိုးပါကြနော်လက်ရှိအမြင်ဆုံးရောက်ရှိလို့လာပါရလက်အိပ်ပါဟုတ်ကဲ့ပါခွေအားပေးတာကျေးဇူးတင်ပါတယ်နော်ဝေးသွားခဲ့ပါနော်အမအိတ်တန်းပါပဲနော်ဟုတ်ပြပါချင်းဟုတ်ကဲ့ပါခွေကြည့်ကြည့်ပါနော်ကျေးဇူးတင်ပါရဲ့လားအခုပရိသတ်တော့တော်ချစ်ဖို့ကောင်းတယ်နော်ပရိသတ်အားလုံးပါလည်းပဲမြင်နေရတယ်ဗျာနော်ဝေးအမရမယ်ဟုတ်ကဲ့ပါခွေနေမင်းကျေးဇူးတင်ပါတယ်နော်အိတ်လက်ပါအိတ်တက်ပါအိတ်လက်ပါတော်တင်စားပြပါနော်ရပါရယ်ကောင်းပါလေကကြောင်းတိုင်းကလည်းကောင်းပါခံရင်းနေနော်မာရမရှိဘူးပါဦးကေနော်ဒီနေ့ကဘူးကောင်းပါဘယ်ဝရရလက်အိပ်ပါကောင်းပါလေနော်ဒီနေ့ဘူးတော့ဝေးပါဦးကလက်အိပ်ပါမဟုတ်ကဲ့ဒီနေ့မန်လေးဘက်ကအားပေးတယ်ဘယ်ကောင်မှစောင့်ပြီးဆိုင်လို့မန်လေးဘက်ကအားပေးဟုတ်ကဲ့ပြောသလိုအားပေးပါနော်ဟုတ်ပါဒီနေ့မန်လေးဘက်ကအားပေးပါတယ်ဒါပေမဲ့အမြင်ရတဲ့အတွက်ဒီနေ့တက်ကတော့ခေါ်ကြလို့မရပါဘူးဗျအမတ်တမရောက်ပါဆိုပြောလို့နောက်နေ့လိုက်ရှိလာရင်အင်ကြီးအဖြူဝှက်ခဲ့ပါနော်အမြင်ရလို့ပါလို့အသားလည်းမဲအင်ကြီးလည်းမဲနေနောက်နေ့အင်ကြီးအဖြူဝှက်ခဲ့ပါနော်လက်အိပ်ပါပြောဆိုရေးရအလဘိုင်းမဟုတ်ပြန်လဲတာအလဘိုင်းဘယ်ကအလဘိုင်းလဲအလဘိုင်းစလုံးပေါင်းပြပါအလဘိုင်းစလုံးပေါင်းပါပါเออซาบิจะช่วยเนาะชินนันนามาไลเจ้ามาชินใจเฮ้ยบาเลยเจ้าเนี่ยก้องมาเลยเนาะ55บาเนาะกูจ่อเซียนพูดเลยมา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 เลย
ก็ว่าสุขีเลยเนาะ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 เ
ตัวเนี่ยเอาบ่มาบ่ตัวเนี่ยอ๋อตัวเนี่ยอ๋อสวยๆเอาบ่เลยกูเจอเลยอยู่เลยเตยบ่เนาะดีเนี่ยกูตัวเนี่ยบ่เนาะตัวเนี่ยมีจ้าเลยตัวนี้บ่เลยดีเนี่ยบ่เนาะเอาบ่สวยๆเนาะมาเอ้ยเล่มาบ่เนาะเอ้ยว้ามาเนาะเอ้ยเล่มาดีกว่าเนาะตลอดจ่าแล้วเลยเปีย จ่าตัวนี้ไอ้จ่าตัวนี้เปลี่ยนลึดอ่ะเรา45นาทีจ่อว่าแกบ่พี่เนาะเฮ้ยตัวนี้ซาเบะตะโลปอกว่าแกบ่พี่เนาะตัวนี้จุ๊ชิ้นนายว่ามาผู้ใหญ่ลงนาย11ไหนว่ามาเปียเอาพี่เนาะนายว่ามาสิกะมาบ่ตัวนี้ซาเบะบ่ ไอ้เนี่ยสุดเลยจ้ะเว้ยไอ้วะนี่นี่ขึ้นแล้วดิโอ้โหโอ้โหซาเบะตะโลปอกว่าแล้วเนาะไอ้ชอบจ้ะเนาะชุ่มชื้นจ้ะแต่ชอบอยู่จ้ะเนี่ยว่าคุณนายซอยโอเคก้าวลงมาเลยครับโตอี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 ดาถ้าเหมียได้จริงๆ แกอเมริกาเนาะอเมริกาประเทศนี้ขึ้นตัวอยู่เนาะเราว่ามาเนาะเมียนมาโลเซมัสซัดมามาเนาะไม่เลี้ยวเลยนะเชนโอเคบ้าคุณนายใช่เชนตัววิ่งอะไรเดียวจริงจังเลยเจ๊งเต็มมาเลยโอเคบ้ากูต่อเส้นรู้สาบอยู่เนาะแล้วว่ามาโอเคบ้าตัวจีไปเนี่ยตัวจีไปเจ๊ดูว่าเนาะต่อเส้นสาบอยู่เนาะ ว่าเราไปเอาซื้อเนาะไปเช็งวันละบาทเนาะมาเลบันจ้าเนาะวันละบาทโอเคตะยิมาลาไปเลยตอนนี้ปามะบากาอูมะบากาอูมีมีเลยเนี่ย เดี๋ยวมีเรื่องมีเลยเนี่ยเดี๋ยวเราไปดูเรื่องนี้เดี๋ยวจีชูเลยจ้าวได้ดูเลยจ้าวได้ปริศนาดีเลยดูเราจะไปดูเรื่องนี้มาเนาะกระซ้าสมารีตอนนี้เป็ดชิ้นมากกว่าตัวแม่สามีอ๋อท่านไหนก็ย้อมมีอะไรไม่รู้ที่น้าเลยปีบาเนาะแต่ไหนก็จะเที่ยวอะไรกูไม่เอาไปทำไมยังไม่มาเลยโอ้โหแล้วก็ไม่เอาเนาะกูเนาะยังไงมาจีด่าอยู่เนี่ยยังไม่รู้เรื่องมีอะไรไปเนาะเสียมาเนาะว่ามาเนาะเสียว่าเนี่ย ไปเอาเงินกว่าไปเอาเงิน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 ไปเอาเ
Amadu 11 all ဖြစ် ਤਵਾ ਗਏ ਬਾ ਲੋ ਸਾਈਡ ਆਉਂ ਨੇ ਵੀ ਕੁ ਬਿਆ ਯੂ ਆਵੇ ਨੇ ਨਾ ਛਾ ਰੋ ਛਾ ਬਾ ਰੇ ਨਾ ਕੁ ਬਿਆ ਯੂ ਆਵੇ ਨੇ ਨਾ ਲਾਈਵ ਲੋ ਤੇ ਸੰਨ ਨੇ ਆ ਨੇ everybody ਤੋਈ ਮਾ ਤਵਾ ਗਏ ਮਾ ਤਪਾ ਗਦਾ ਤਮਾ ਆਪੋ ਮਲੀ ਸਾ ਯਾ ਚਾ ਬਾ ਲੋ ਮਾ ਮਾ ਲੀ ਜੋ ਗਏ ਮੀ ਯਾ ਸੀ ਨੇ ਨਾ ਲੈ ਪੀ ਬਾ ตอยตองลงมาดู11ออบาเลเวลออบาเปียเอดิซาเปะลงทะปอละจิเปะเจเนาะเฮ้ยตอย11มาเนาะตอยดิโลกะมาอะมาตอยดิยอดไว้เปียเนาะเซนเมสเซนเมสจิเปะเนาะตอยดิซาเป
这个吧，两百。这个吧，八百二十。这里阿贝木来，两百的票。OK 吧。一般的 ，OK 吧。现在嘛，现在嘛吧，这里阿贝木来，这个我爱玩的。哎，对了 ，OK。Everybody, everybody, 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 everyb
Okay, wah, gua tuh. Tapi siapa yang kuarinya? Nisabi ya, lo. Nisabi ya, lelau bayi mah, lelau lari ke, lo. ใช่ไหมไอ้นี่จะเทปเอาไปจะเทปลุยหน้าบ้านเลยเนาะเดี๋ยวสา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 
ไปเลยตรงตองมาที่ไปนะแค่นั้นเหรอเว้ยว่าอะไรกันโอเคว่ากูไล่กูไล่กูจ้ะเออเอาไปกูเด้จองได้สามีทูเด้เว้ยว่าอะไรวะเนาะเล่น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 
No le le. มามิวลินาเอาอันนี้ทางอะไรกองนี้ได้ครับโอเคกูเจมาตัวนี้เนาะสะท้อนไม่ดูมันลิ้นเนี่ยโหดาเพิ่นเนาะไล่จ่าว่ามาตัวนี้ครับตัวนี้ซ่าได้ต้นเลยครับปริเดี๋ยวคุณน่ะรอเสบ่าว่ารอไล่จ่าว่าโหมาครับโหเนี่ยมาเนี่ยจะกูไม่เนี่ยจ่ามาเนาะเก้าล่ะอยู่อ่ะเนาะเดี๋ยวสิโหเลยอ่ะมาตะมาตะมายาสิก็ว่าไม่ใช่ใช้ได้มาจริงๆกองตัวอยู่อ่ะเนาะดีป่วยเนาะจนจะขี้จริงครับ โอเคมาเนาะก็มาเลยอ่ะตุ้ยโบเชิงหน้าเลยตัวนั้นก็อยู่แล้วตัวนั้นก็ดูแล้วหลายทีแล้วเนาะดีกว่าอย่างนี้ไม่ได้อย่างนี้จิ้วกองเนี่ยเปลี่ยนไปดีกว่าโอเคนิ้วพี่รออ่ะประเดี๋ยวนิ้วพี่ไล่ล่ะตัวแล้วอ้าวมาแล้วเนาะตอจิตรงๆๆโอเคว่ากูนายโดยเอ้ยตัวนี้ซาเปตัวนี้ยินแน่มาตุ้ยกูมาพี่เปียโอเคมาเลยอ่ะตุ้ยโบมาพี่เปียโอเคมาเลยอ่ะตุ้ยโบมาพี่เปียโอเคมาเลยอ่ะตุ้ยโบมาพี่เปียโอเคมาเ
ပြီးအမေလိုဖြစ်တော့ကြနော်အမတ်လဲပန်းဟုတ်ပါနော်။ကျောင်းတိုင်းလဲပန်းဟုတ်ပါနော်။ဟုတ်ရင်လည်းဟုတ်ပါဘူး။ဘာဖြစ်လဲလောလောကြည့်ရမယ်ဗျ။ဟုတ်တယ်ပါကိုရင်နော်။ခဏနေကြောင်းတော့ပါနော်။ဟုတ်တယ်။ဟုတ်ပါတယ်နော်။ကျောင်းတိုင်းစာပေလုံးပေါက်တယ်ဗျာနော်။လုံးဝလုံးပေါက်တယ်ဗျာနော်။ဟုတ်ပါပါ။ကျောင်းတိုင်းကလည်းရင်းထိုးတဲ့အနေထားတွေ့ရပါတယ်ဗျာ။ဒီတန်းလေးကလည်းစာပေပေါက်မှာပါ။စာပေမပေါက်ဘူး။ကျောင်းတိုင်းလည်းတည်တယ်စာပေလည်းရင်းထိုးပါတယ်နော်။တလုံးဝင်တပိတ်ရပါတယ်။စာပေမှာလည်းရင်းမပေါက်ဘူး။ပေါက်ပါတယ်နော်။အတက်ပွဲရှိလားအတက်ဆက်ပွဲတော့မရှိသေးပါဘူးเนาะကိုခင်မိုးရေဘာမှလည်းသမတ်ကွာပြီးနော်ဟုတ်ပါအချိန်မှာဆိုရင်နော်ကျောင်းတိုင်းစားရပါတွဲထုတ်ပါနော်ဟုတ်ပါဘူးတော့ဆက်ပွဲလောက်ရင်တော့ဘာလို့ပါလဲနော်အကြီးကြီးရဲ့ခင်ဗျာရောက်သွားပြီနော်ဟုတ်ပြီနဲ့အဲ့ဥဆောင်လာမယ်ဗျာဘယ်နည်းရေမအဲ့ဒါစားရတာ။ဟောဗျာစားပြီးချက်ထိုးရတော့။ဟုတ်ကဲ့ပါဒီမှာ။ဟောပါဗျာ။ဟောဤငလာပါ။ဒီချိန်ပါဗျာ။ဟုတ်ပြီပါ။ဟုတ်တယ်ကိုမျိုးမျိုး။ဆက်လက်မဲ့ပါခင်ဗျာ။ဆက်ရှင်ကြရည်ညပါဗျာ။ဘယ်တော့ရည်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 ရ
တော့ဖြစ်သွားတဲ့ကျွန်တော်ကြည့်ချက်ကြည့်ရအောင်နော်ဟုတ်ကဲ့သူရရေကျေးဇူးတင်ပါတယ်နော်ဘိုးလေးမိပြီဗျကောင်းပါတယ်ဗျာကောင်းပါပါတယ်ကောင်းပါတယ်ဗျာလူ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 နော်ငွေနဲ့ရောက်နေပါလေစားပြီးကတော့မရတော့ဘူးစားပြီးကတော့မရတော့ဘူးသမားကြီးရောင်းချင်းသမားကြီးဘောမနီရလက်မကြည့်အောင်ကိုမေးတင်ကြတော့တွင်းပြောတဲ့မွေပါစားပြမလို့မရဘူးဘယ်ရောက်ဘယ်ရောက်လဲလာတယ်နော်ကဲဆက်လက်ရှင်ရနေပြီနော်73မှတ်ဒီဘွဲပဲပါနော်73မှတ်ပါကြတော့73မှတ်73မှတ်ပါအဲ့လိုခေါင်းနေခေါင်းနေကြတယ်ကဲတော့လဲစာပြီးထုံးကြီးရဝေးပါကျောင်းတော်ကောင်းတယ်ဟုတ်ပါရဲ့ကိုရောသူကတူလာဟုတ်ပါရဲ့ကျောင်းတော်ကောင်းတယ်ဟုတ်ပါရဲ့ကောင်းတယ်လို့ဟိုဘက်ကတော်တင်ကပလူကဆက်တမပါဦးရင်ရင်မတ်ရောက်နေပါပြီကဟုတ်ကဲ့ပါကိုကျော်စမ်းလေးရေးဟဲ့ဟိုင်းတော်ကြီးအဲ့ဒါဖိုက်ထောက်သွားခဲ့ပါနော်ဖိုက်ဆွဲပါဖိုက်ဆွဲပါတကယ်ကောင်းတယ်ဗျာနော်ဆက်ရရတော်ဤဒုံဒုံဒုံတော်ဤဒုံဒုံဒုံကျော်ပါဗျာ။ဒါဒီစာပေကတော့ကောင်းတယ်နော်။ဒါပေစာပေကောင်းတယ်လို့ပေးတော့ပါလေ။အားပေးတယ်ဗျာ။တော်ကြီးဆိုပြီးတော့နော်။သဝေရေးကျေးဇူးပါတယ်။ဆင်နေရပဲနော်။ကျေးဇူးပါလေ။ကျွန်တော်မနေ့ကလည်းအိမ်ပြန်ပါတယ်။ဒီနေ့လည်းအိမ်ပြန်အဝင်နေတာရတော့သင်းတော့ပွဲရှိတယ်ကျွန်တော်။စာပေနဲ့လည်းပူလာတာပါနော်။ဖက်ကြည့်မယ်လားနော်။ point တွဲပါ။စာပေလေးတလုံးဖြစ်သွားပြီကျွန်တော်။ကဲရင်ကုန်မှုတွေလာပြီကြာ။ကဲစိုက်ရ။အဲတော့ကြီးတော်တယ်စားပြီးကောင်းပါလေဗျာကျုပ်ချင်းနေထိုးတာတကယ်ကောင်းနေပြန်နော်ဟုတ်ချက်ရေးပြန်ပါကြည့်ပါနေပိုင်စဟုတ်တယ်ဖြုတ်ထိုးလိုက်တာကိုဖိုက်ထောက်ပြီးမကျော်ဘဲနောက်ကြောက်ပြန်သွားကျုပ်ကြည့်လို့ကျွန်တော်ကောင်းမင်းနဲ့ချိန်ရတာတော့ကောင်းမတွေ့ဘူးနော်ဘယ်လဲရန်ကြည့်လို့ကောင်းတဲ့ပွဲတွေမလားဟုတ်ကဲ့ပါကဲပရိသတ်တောင်းဆိုတဲ့အတိုင်းနိုင်နေရင်ကျွန်တော်ပြန်လေးချတော့ပါနော်စားပြီးပါကဲစားပြီးထိုးရနော်ကျော်တော့ပါနော်ဓမ္မတဟား point တွဲပါတိုင်းတော့ခေါ်ရပါတယ်နော်ဓမ္မ point တွဲနိုင်ပြီတော့ဒီပွဲကြီးတော့ကြာရကနော်အဲ point 2နေသားနဲ့ဆက်လက်ပြီးရှင်းပြနိုင်ပါလိမ့်ကြနော်ဟုတ်ကဲ့ပါကိုကျော်စင်ဖြူရေးပြိသက်တောင်းဆိုတာ2ယောက်ရှိပါရင်နော်ဆက်ပြီးဖုန်းရနော်ရောင်းလိုက်ရောင်းလိုက်အဲဒါရောဒါမင်းတော့မကြားကြဘူးမဟုတ်ဘူးနော်ဟုတ်ကဲ့ပါကျော်ရင်ပြီးရယ်အဲဒါကျော်ရင်အပြီးနော်နောက်ဆုံးတော့ကျော်ရတယ်အပြီးပဲနော်ဟုတ်ကဲ့ပါအဲ့နောက်တော့လုံးထပ်တွေ့ရမယ်ပါနော်နောက်လေးတွေ့ပေါ်ပါပြန်နော်နောက်တော့ထပ်တွေ့ရမယ်ဆွေးနွေးတယ်ပြီးမလားလုံးထပ်တွေ့ရမယ်လူလေးတို့ပဲပြန်ရသွားမလားဆိုကြည့်ရပါမယ်နော်အေးပိုက်ထောက်ပြီးပြီးသွားခဲ့ပါပြီနော်ပြီးသွားခဲ့ပါပြီ